တော်ရဲမှာကြီးကန်းတကောင်ပျော်ပျော်ရွှင်ရွှင်နေထိုင်ပါတယ်တရမှာတော့သူဟာဖြူစွတ်နေတဲ့ငန်းတကောင်ကိုမြင်လိုက်ပါတယ်အဲ့ဒီအချိန်မှာသူ့ရဲ့ပျော်ရွှင်မှုတွေပျောက်သွားခဲ့ပါတယ်ငန်းကတော့ဖြူစွတ်နေတာပဲအရန်လှလိုက်တာငါကတော့မဲကျုံနေတာပဲဆိုပြီးတော့တွေးမိပါတယ်အဲ့ဒီအတွေ့အကြုံသူမပြောမရှင်းဖြစ်မိပါတယ်အဲ့ဒီအချိန်မှာသူဟာငန်းစီကိုတွားပြီးတော့သူ့ရဲ့အတွေ့သူခံစားချက်အကြောင်းကိုပြောပြတဲ့အခါမှာငန်းကပြန်ပြောပါတယ်ကျွန်တော်လည်းဟိုတုန်းကခမားလိုပဲဖြစ်ခဲ့ဘူးတယ်။ငါဟာအရန်လှတဲ့ငှက်တကောင်ဖြစ်တယ်။ငါဟာအရန်လှတဲ့တော်ဘာတကောင်ဖြစ်တယ်လို့ကျွန်တော်တွေးမှုပါတယ်။ဒါပေမဲ့တရက်မှာတော့ကျွန်တော်ချက်တူရီတကောင်ကိုမြင်လိုက်ပါတယ်။အဲ့ဒီချိန်မှာပဲကျွန်တော်ရပျော်ရွှင်မှုတွေဖြောက်သွားခဲ့ပါတယ်။ဘာကြောင့်လဲဆိုတော့ချက်တူရီမှာအယောက်နှစ်ယောက်ရှိပါတယ်။ကျွန်တော်မှာကတယောက်နဲ့ရှိပါတယ်လို့ပြောလိုက်ပါတယ်။အဲ့ဒီတော့ဒီခြေကန်းကချက်တူရီစီကိုတွားခဲ့ပါတယ်။တော်ပြတော့သူ့ရဲ့ပျော်ရွှင်မှုအနေထားကိုမင်းကြည့်တဲ့အခါမှာသူပြောတာကလည်းမှန်ပါတယ်ကျွန်တော်ဟိုတုန်းကပျော်ခဲ့ဦးတယ်ကျွန်တော်မှအယောင်နှစ်ယောင်ရှိတယ်ကျွန်တော်ကလှပတဲ့ငှက်တကောင်ဖြစ်တယ်ဒါပေမဲ့တရက်မှတော့ down ကိုကျွန်တော်တွေးလိုက်တဲ့ချိန်မှာကျွန်တော်ရဲ့ပျော်ရွှင်မှုတွေပျောက်သွားခဲ့ပါတယ်ဘာကြောင့်လဲဆိုတော့ down မှာအယောင်တွေအများကြီးရှိပါတယ်ကျွန်တော်မှကနှစ်ယောင်နဲ့ပဲရှိတာပါသူပြောလိုက်တဲ့ချိန်မှာဒီကြီးကန်းဟာ down ကိုတွေးအောင်ရှာဖို့ကြိုးစားပါတယ်ဒါပေမဲ့လတော်တော်ကြာတဲ့ချိန်ထင်းအောင်တောင်းကိုမတွေ့ပါဘူးတရမှာတော့သူဟာတရိတ်ဆန်ယုံပေါ်ကနေပြီးတော့ပြန်တန်းလိုက်တဲ့အခါမှာတော့လူပေါင်းများစွာကနေပြီးတော့ဝိုင်းကြည့်နေတဲ့လောင်အိမ်ထဲမှာရှိနေတဲ့တောင်းငှက်ကိုတွေ့ပါတယ်သူဟာလူတွေပြန်သွားတဲ့အချိန်ထင်းအောင်စောင့်ပြီးတော့တောင်းငှက်နဲ့တွေ့ဖို့ကြိုးစားပါတယ်တောင်းကိုသူစကားတွေဝင်ပြောပါတယ်ခမားဟာအရန်လှတာခမားမှာအယောင်တွေမျိုးစုံရှိရဲ့နောက်ဘရောလူပေါင်းများစွာလည်းခမားကိုလှတဲ့တော့ဝိုင်းပြီးတော့ကြည့်ကြတယ်ဓာတ်ပုံတွေရိုက်ကြတယ်ဒါပေမဲ့ကျွန်တော်လူမျိုးကြီးကန်းတစ်ကောင်ကိုကြတော့ဘယ်သူမှလည်းဓာတ်ပုံမရိုက်ချင်ဘူးဘယ်သူမှလည်းကျွန်တော်ကိုသဘောမချဘူးကျွန်တော်ကိုမြင်လာတဲ့တခါတည်းမောင်းထုတ်လိုက်ကြရောအဲ့တော့ကျွန်တော်ထင်ပါတယ်ဒေါင်းငှက်ခမားဟာကဘာပေါ်မှာပျော်စရာအကောင်းဆုံးစိတ်အချမ်းအမြင့်ဆုံးငှက်တဲ့ကောင်ဖြစ်တယ်လို့ကျွန်တော်ထင်ပါတယ်လို့ပြောလိုက်တဲ့အခါမှာမှန်ပါတယ်ကျွန်တော်ဟာလှပတဲ့အတွက်ကျွန်တော်ကိုလူတွေဟာအချင်းချထားကြတယ်ကျွန်တော်ကိုလှောင်ရင်ထဲမှာထည့်ထားကြတယ်အဲ့တော့အကယ်၍ကျွန်တော်သာခမားလိုကြီးကန်းဖြစ်ခဲ့မယ်ဆိုရင်ကျွန်တော်ဒီလိုဘဝမျိုးနေရမှာမဟုတ်ဘူးကျွန်တော်လွတ်လွတ်လပ်လပ်ပြန်တန်းဝင်ရမှာထရိတ်ဆန်ယုံတစ်ခုလုံးကိုကျွန်တော်ပတ်ချပြီးပြီဒီထရိတ်ဆန်ယုံထဲမှာကြီးကန်းကိုဘယ်တော့မှသူတို့လှောင်ရင်ထဲမှာထည့်မထားပါဘူးကြီးကန်းကိုထည့်ပြီးတော့ပြမထားပါဘူးအဲ့ဒါကြောင့်ကျွန်တော်သာခမားလိုမျိုးကြီးကန်းတစ်ကောင်ဖြစ်မယ်ဆိုရင်တိတ်ပြောမှာပဲလို့ပြန်ပြောလိုက်ပါဒီเจ้าญาติတွေကနေပြီးတော့လူငယ်ကိုဗာပြောချင်တာလဲဆိုတော့ကျွန်တော်တို့ဘဝတွေမှာလူတွေကိုလိုက်ပြိုင်းနေတာကိုယ်နဲ့အတူတူနေတဲ့လူတွေနဲ့မလိုအပ်တဲ့အเจ้าญาติတွေကိုလိုက်ပြိုင်းနေတာဟာကိုယ့်အတွက်မပျော်မရှင်ဖြစ်စေဖို့ဖြစ်ပါတယ်နောက်ပြီးတော့ကိုယ်မှာရှိတဲ့အရာတွေကိုတန်ဖိုးမထားဖို့ဆိုလို့ရှိရင်အဲ့ဒီတန်ဖိုးမထားတဲ့စိတ်ကပျော်ရွှင်မှုတွေစီဥဆောင်မသွားဘဲနဲ့မပျော်မရှင်ဖြစ်မှုတွေစီကိုခေါ်သွားပါလိမ့်အဲ့ဒီတော့ဒီဗီဒီယိုကြည့်နေတဲ့လူငယ်ဟာကိုယ့်ကိုယ်ကိုပျော်ရွှင်နေအောင်ပျော်ရွှင်ဖို့အတွက်ကြိုးစားပါလိမ့်။အဲ့ဒီလိုကြိုးစားဖို့အတွက်ကိုဘာလုပ်ရမလဲဆိုတော့ကိုယ့်မှာမရှိတာတွေပဲတွေးမနေပါနဲ့။ကိုယ့်မှာရှိတာတွေလည်းအများကြီးပါ။ရှိတာတွေကိုပဲအာရုံစိုက်မယ်ဆိုလို့ရှိရင်ဒီနေ့ကစပြီးလူငယ်ဟာပျော်ရွှင်တဲ့လူတစ်ယောက်ဖြစ်ပါလိမ့်မယ်။အဲ့တော့လောကကြီးမှာတခြားလူတွေဟာကိုယ့်ထက်တာတဲ့လူတွေလည်းရှိပါလိမ့်မယ်။ကိုယ့်ထက်နှိမ့်တဲ့လူတွေလည်းရှိပါလိမ့်မယ်။တဟာလောကတဘာဝဖြစ်ပါကိုကိုကိုစိတ်အကျဉ်းနဲ့ဆုံးလူအပျော်ရွှင်ဆုံးလူဒီကိုမှရှိတဲ့အကြောင်းအရာလေးတွေကိုဖြစ်နေတဲ့ဘဝနဲ့ကျေနပ်နေတဲ့အတွက်ဖြစ်ပါတယ်ပျော်ရွှင်နေတဲ့အတွက်ဖြစ်ပါတယ်ဒီမီဒီယိုတွေကနေပြီးတော့လူငယ်တို့အကျိုးတစုံတရာရရနိုင်မယ်လို့မျှော်လင့်ပါတယ်ကျွန်တော်ကတော့ကိုညံလင်းအောင်ပါ